ကျောင်းလေးစာရင်းပြပါခင်ဗျာကျောင်းကျောင်းလေးတွေတင်ရတယ်ပါလေ1 2 3ကျောင်းလေးတွေတင်ရတယ်ပါလေ1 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 2 3ကျောင်းလေးတွေတင
ဆွဲမှုစားတယ်ဒီလိုပြတ်ပါတယ်သူကသူအော်ပါဟုတ်လားဟုတ်ပြီဟုတ်ကဲ့ငါတကားရေးခဲ့တယ်ငါတော့ပါတော့ကျောင်းတိုက်စားရင်တော့ထပ်ပြတ်ပါတယ်သူအော်ပါတယ်ခင်ဗျာไหนมาลุงนี่ก็มาเลยโดนไปแล้วว่ะโดนไปแล้ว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 โดนไ
ကျော်ရဆာရဝေးပါလေကျိုးပေါ်ပါလေခင်ဗျာဒီကောင်က9000ရှိပါလေနောက်ပြတော့ဘာလို့ဘူး9500လေးပါလေတဲ့ဝါးကြီးပြပြကိုယ်လိုက်တော့ဘာလို့ဘာလို့ပါစိတ်လားစိတ်ရဘဟိုကလည်းမင်းရဲ့တဲ့ကျော်ကြီးဘယ်ကခွေးနော်ရေဒီဘာလို့ဟာဟုတ်ကဲ့ပါပါခင်ဗျာအဲဒီစားရွေးပါလေ2ပါပါလေဟုတ်ကဲ့ပါပါအတော့ပေါ်လို့ရှိနေနော်2ဟုတ်ပါဗျဟမ်ကောင်းပါလေဗျဆင်းချင်းတက်ကောင်းပါလေ2ပေါ်ပါပါခင်ဗျာနော်ဟဲ့ကြကိုယ်ကအားလုံးကိုပါတယ်။ဟုတ်မင်း။ဒီကောင်မတွေ့မယ်။ကျူပေါ်ပါတယ်ခင်ဗျာ။ပါပြီ။ကောင်းပါတယ်ဗျာ။ကျော်ချန်ကျူရရတဲ့တကယ်ကိုကောင်းပါတယ်ဗျာ။ကျူပေါ်ပါတယ်။ဒါမှမဟုတ်ဘူး။ဟုတ်ပါပဲ။ကျူပေါ်ပါတယ်ဗျာ။ကဲနှစ်ပတ်တည်းအောင်ညနေပါတယ်ဗျာ။မတမရောက်ကိုတော်လို့ပြောသားမှာဖြစ်ပါတော့နော်ဟာလာပြီတော့ပေါ့ပါတယ်ဟာလာပြီတော့ပေါ့ပါဟာလာပြီတော့ပေါ့ပါတတိလေးနုတ်ကျောင်းနေရမကြီးဘဘခက်ပြစ်ဆက်ဟာလေတော့ဘောဘောကလည်းကျေးဇူးပါအေးကျေးဇူးပါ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 
ဟုတ်ပါဦးတယ်ဝဲပါတယ်ဝဲပါဆက်ပွဲမဟုတ်ပါဦးတယ်ဝဲပါစီလီလာကြည့်ဟုတ်ပါဗျာတို့ဟုတ်ပါဒီမှာလိုင်းမကောင်းတာနည်းစီကဲကဲဘလို့ရှိလဲဒါကြီးနေကွန်မန့်လေးမကြည့်ဟုတ်တယ်တမိုးစိုးဦးလိုင်းတော့အိမ်မှာပါခင်ဗျာလာခဲ့လို့ရပါတယ်ဒါကြီးအရှင်ကတော့ဖွင့်နိုင်ပါပြီခင်ဗျာဘလို့ရှိလဲခွားကြီး ကဲ3 2 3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 
Chú cái bà. ສາກະເລຈ້ານໃຫ້ຕາຊິຫນີລະເດຄະເນາະຕະລີອໍຜິດວ່າໄປແດ່ຫນີລະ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 ຫ
ပါ43ပါဒီကောင်းနဲ့စကားပြောပါလေဒီစစ်ကြည့်ရင်တက်တမတ်ကျွန်တော်ကတမတ်တာဝရမှာရနော်ပါလေကျွန်တော်ကတမတ်တာဝရမှာပြီပြောပြလို့ရှိရင်ကောင်းပါရဲ့ဒီလိုလားချက်လီဒီကောင်းပါရဲ့ပါရှင်းလိုက်စားတာပေါင်းတဆုံးပါပဲဘုရားဖိတ်ခေါ်အောင်ပါတော့ဘာရှင်းရာရှင်းနေတော့ဘာရှင်းနေပြေလို့ပါအေးရမယ်ပို့လူလာပြီဝဲကောင်းနေပါသိငတ်ကျေတင်လာပါပြီထိုင်းပြန်ပါပေါင်းတယ်ခမသာသာရဖမ်းထားတယ်အေးဖမ်းညပြလာပါတယ်ကောင်းပါပဲတို့လူလူရှိနေတာအာအာအာ၃ရောက်ဘက်ကရှိတယ်နော်တဲ့ရှင်းရင်လွှဲတာလွှဲတော့ဗျာ969683000လေးလွှဲလိုက်တော့ဝင်းချင်းတယ်လို့ဝင်ပါဗျာသွားပြန်ပါဦးနော်ဟိုဩသွားပြီဗျဖိုးဩသွားပြီဗျဩပါရှင်းရအဲမော်ဒယ်လိုလမ်းလျှောက်နေရတော့ကိုရဲပါခင်ဗျာအေးကိုရဲကမေးနေပါတယ်ဆက်မှုကိုရဲကဟိုမူဆယ်ဘောသီမြန်တမုတ်ဆိုးမလာဘူးလားတဲ့တတိယလို့ပါတယ်ခင်ဗျ
ကောင်းပါတယ်ခင်ဗျာအဲ့ဒါဂျက်လီပါပဲခင်ဗျာတရုတ်ကလေတိုင်းနဲ့ပြန်လာတဲ့ဂျက်လီပါပဲခင်ဗျာလေရင်စီးစရာမလိုခြေနေကနောက်တန်လာတယ်ဟုတ်တယ်ကျွန်တော်နောက်ကပိုတန်တယ်ကောင်းတယ်ခင်ဗျာပိုက်ထောက်ခဲ့ပြီမယ်လဲဒီဟာလဲသာသာရဖမ်းပါတယ်ခင်ဗျာအာကျော်တန်ကိုေးပါပဲဗျကျော်တန်ကိုေးအော်တယ်ဗျကောင်းတဲ့ကပ်လာလို့ညာလေးပြောတယ်။အဲဒီတော့တော့မတယ်။ဒီတော့တော့တော့မတယ်မနော်။ချက်လို့ရတာအားလေးပဲ။ချက်လို့မနော်။ခြေကနေနောက်တန်လာတန်နေခွန်ကြီးလေး WL WL ကျော်သံခွေးတိုင်လာပြီလား။ကျော်သံခွေးမင်းလှုပ်ချင်လှုပ်ကွာ။ငါကောင်းဘေးကန်လို့ပြောတာနော်လှုပ်ချင်လှုပ်ဆိုတာ။ကောင်းပါလေခင်ဗျာကောင်းပြီမဲ့ပိုက်ကျိုးသွားပါလေခင်ဗျာတန်ကိုကနားထောင်လိုက်တယ်ပြီးတာကိုထိုးมาတော့စာလေးအင်းပါခင်ဗျာကိုဩပါဗျာကိုဩပါခင်ဗျာဩပါဩနေဗျာဒီနေ့ဒီနေ့အတန်လေးတွေမချောင်းတော့ဟိုဘက်ဒီဘက်ထေလုံးလေးတွေပေါ့ဗျာအဲ့ဒါလေးတွေမှာပုံမြိုင်တာဗျဟုတ်ရှိတာမလောင်းမလောင်းမှုကျွန်တော်တို့လောင်းမင်္ဂလာပါကိုကျဲသိင်းနဲ့မင်္ဂလာပါညီလေးရေလိုင်းလေးဆိုအဲခတ်ဘူးတယ်လေအော်လိုက်ခင်ဗျာဒီဘက်ရေအဲ့ဒါတောင်းလိုက်ရမင်းလီးဘက်ဆိုတာဟိုဘက်လှည့်ပြောပါလန်တော့တော့ပါလောကျအေးလီးဘက်ဆိုရေအောင်ခုံးရတယ်အဲ့ဒီဒီဒီဘောင်းများပြောင်းများဆိုတာနဲ့တော့ဘန်းခံရပြီဗျာမေးတန်းဆောင်၆ပြောမဟုတ်အဲចောင်းတိုင်းចောင်းတိုင်းပါခင်ဗျာလာခင်ဗျကောင်းပါလေခင်ဗျဝေးဆိုတာဟိုဒီကိုဝေးသွားတဲ့ဟာဝေးလို့ခေါ်ပါတယ်ခင်ဗျဟုတ်ပါကောင်းခဲ့ပြီမလဲဝေးသွားပါတယ်ခင်ဗျနည်းနည်းလေးမဆိုးသလောက်လေးဝလုံးတပြန်လောက်လေးပဲဝေးသွားတယ်ခတ်ဘူးတယ်လေးတဲ့ဟုတ်တယ်ညီလေးခတ်ဘူးတယ်လာခဲ့ပါဟမ်အေးဟိုဟိုညီလေးညီလေးမေးအကိုကြီးလို့ဖြစ်နေမယ်နားရရမယ်နော်အေးစစ်ဘောပါစစ်ဖိုးဖြစ်သွားပြီဗျအမတ်လေးရလဲခင်ဗျာနားထောင်လို့ကောင်းလိုက်တာစစ်ဖိုးဆိုတာဘောပါဗျာဘောပါဒိတ်တက်ရတော့ဒီနေ့နည်းနည်းငြိမ်းနေတယ်ခင်ဗျာနည်းနည်းငြိမ်းနေတယ်ဟမ်ကောင်းတယ်ခင်ဗျာအိုးကောင်းပါတယ်ခင်ဗျာအဲ့ဒါကိုကျောင်းတိုင်းရဲ့ဘက်ကင်ပါပဲစိတ်ဆိုးဘက်ကင်နေပါခင်ဗျာโอ้สิบาเนี่ยมาเดินเนาะโอ้สิบาโอ้สิผิดตัวอีกครับเนี่ยมาติดอูล่ะสรเอาญีเลยจองได้ซาไปตะลงปอกตัวยังครับเพลเลยายปูญีเลยเพลยายปูได้สู้กูอีไม่ออกป่าวกูอีอ่ะไม่ย้ายแต่ป่าวครับဓာတ်ပုံရှိလားအဲ့မှာတဲ့ဓာတ်ပုံပလိကဓာတ်ပုံမရှိပါဘူးခင်ဗျဟုတ်ကောင်းပါတယ်ခင်ဗျပိုက်ထောက်တာကိုအဲ့ဒါစာလေးအင်းပါခင်ဗျသူနာမတော့ဘယ်ညာပိုက်တာတွေနဲ့ခြေကိုပြည့်စုံပါတယ်ခင်ဗျသမုတ်ခြေသင်းအတန်ကတဘာစောနေတယ်ဘလို့တဘာစောတာပါလဲညီလေးလင်းလင်းရေဖိုင်စစ်ပါဗျဖိုင်စစ်ဖြစ်သွားပြီဥမောင်ကွင်းပါလေအေးအေးညီလေးခတ်ဖူးလောက်တဲ့အကိုကြီးရလဲမလဲဟောမာရဲ့ဗျဟောမာရဲ့ဗျကြီးရတော့ကြီးရတော့ဟောခေးလာတော့ကောင်းလေးကိုကနန်းအတန်လားကနန်းအတန်လားဟာရှိပါတယ်ကနန်းအမြဲစေပိုက်ဖြစ်နေပြအမတ်ကတော့ထိနေတယ်ညိနေတယ်ခင်ဗျကျော်ဆန်ကိုယ်သာသာရဖမ်းတာတဲ့ကျောင်းတိုက်ကောင်းကောင်းမွန်မွန်အဆုံးသတ်ထားပါတယ်ခင်ဗျာအေးညီလေးအကိုပုံမကြည့်ရသေးလို့တိတယ်လေကိုညီလေးကို WL W 5စစ်ပါဗျဦးဘတ်ချင်းလေးပါခင်ဗျာပိုက်မကျော်ခဲ့ဦးဗျကျော်သံခွေနိုင်နေမုံမင်းဘောင်းမိပါချွတ်လဲမင်းကလေးပဲမကြည့်ဦးရဲ့ဘယ်သူမှတမောဆိုးကအရင်ကြက်မွေးတဲ့ရွာလားမသိပါဘူးခင်ဗျကျွန်တော်တို့ကလည်းကျွဲသက်ကန်လာတာဆိုတော့ကြက်မွေးသလားတော့မသိဘူးဗျကျယ်စင်လေးဒီနေ့ဆိုင်ဖွင့်လာတဲ့ဇော်မျိုးထက်ဖွင့်တာပေါ့ဗျာညီလေး
ကျေးဇူးပရိသတ်ပါအေးကျေးဇူးတင်တဲ့ကိုကြီးလိုင်လေးရေကျေးဇူးရလဲညီလေးရေပရိသတ်ပါပဲဗျလာပြီလာပြီလာပြီလေခင်ဗျအတန်လေးပေးပြီးလို့လာတာပါဟုတ်တယ်ဗျာဟိုက်စစ်ပါပဲဗျဟိုက်စစ်ပါပဲကျောင်းကတော့ပါနေတော့ဘာမှတော့ကောင်းနေပြီဗျာကဲကဲပြန်ရှိရဲခင်ဗျာတော့ရှိပါလားဟုတ်ကဲ့ဗျာကောင်းနေခင်ဗျာချစ်လွန်ပို့ဆိုတာအဲ့ဒါပါပဲသူပါပဲဗျာချစ်လွန်ပို့ဆိုတာကတော့အဖြူရောင်လေးနဲ့အဲ့ညီအဖြူလေးဝေးထားတဲ့မဲမဲနဲ့ကောင်းလေးဆိုတာအဲ့ချစ်လွန်ပို့ပါပဲဗျာစစ်ဖိုက်ပါပဲဗျာအမတ်ကတော့မတက်သေးဘူးဗျာကောင်းနေတယ်နှစ်ဖက်လုံးခွေးမင်းလိုင်းရှယ်လေးနဲ့အပြေဦးဟိုဘက်ကတော့လိုင်းရဲ့ရှယ်လေးပဲတောင်းနေပါတယ်ခင်ဗျာဦးမောင်ကတော့ဘူးလင်းဘူးလင်းအားလေးရှယ်ပါကိုမင်းဒီပါဖုံးရလဲဘလို့တော့ကွာဟဲ့ဝေးပါဟောကျောင်းလိုက်တော့ပထမဘွဲရှုံးပေးလိုက်ပါတဲ့တင်းဘွဲမှာအနိုင်ယူပါဟုတ်တယ်ဗျသူကအဲ့ဒါမူပိုင်အဲကိုကျဲစင်ရွှေညောင်းမင်းကြားကြီးဘိုသိန်းပြောင်းနေတဲ့ဘိုသိန်းကရွာပြန်ပြီးပဲမြင့်တူနေပါတယ်ခင်ဗျာဟုတ်ပါဗျာအဲကြားဘိုသိန်းပါခင်ဗျာကျဲစင်လေးဖဲကျွေးလာပြပါတယ်ကျွန်တော်ဖဲမရိုက်တတ်ပါဘူးခင်ဗျာကျွန်တော်တင်ချာအားနေပါတယ်ဗျာလိုက်ရဲ့ဦးဖဲတောင်းနေနေရတယ်ကျဲစင်ရတာဟုတ်တယ်ဘလူတော့กว่าလေလူမားတာနေမှာกว่าတော့တော့တမုံစိုးကလောင်းတော့ပါဗျာကောင်းနေဗျာအမလေးဟိုးကနေဟာကနေပြစ်သွားတာခင်ဗျာပရိသတ်တွေကတော့ဟာကနေဟင်ကနေပြစ်သွားတာတိုင်းဘောတွေဖြစ်ကုန်တယ်ခင်ဗျာတမုံဆိုးအားပေးတယ်တဲ့ကျော်စံခွေးအမြင်ကတ်လို့တဲ့ကလေးနဲ့မလိုက်ဘူးရည်တာမဟုတ်ပါဘူးဗျအဲ့လိုသူကလေးဆိုတော့သူကဟွာဖြစ်တာပါကလေးဆိုတော့မခံကျင်သိထားတာဗျအကောင်းပါတယ်ဗျရားစရာအဲအဲ့ဒီလာလို့မရဘူးမိမနင်းထုတ်တာတာမင်္ဂလာပါအားစီမလာလို့မရဘူးညာသူအဲမိခင်းတဲ့အိရတာကျွန်တော်မှာမိမငွေလုံးမပါလို့ရတော့ဝင်မခံဘူးဖတ်ပါလို့ဖတ်ပါပဲဟုတ်တယ်အာသိကိုရဲဟိုမှာအတူတူလာတာမတူပါဘူးဘယ်နည်းအပွားဒီခိုင်ကတနိုင်းလောက်ရှိတယ်ဟုတ်တယ်အဲ့ဒါဓာတ်ကြီးရတာဓာတ်ကြီးအာချင်းဝါချင်းလို့ပါဆိုအာသိကြော်မြင်ရတာအဲကမိမကြီးတော်ပြည့်ရချင်းလေးဟာစိတ်ပုံတာဗျာအင်းဟာဖုန်းဖုန်းကဦးမင်းကဲတော့ဘာချင်းလုံးရပါရပါဦးမင်းဟုတ်ပါ55လောက်ပေါ်လိုက်ဟုတ်ပါဟုတ်ပါဗျာအင်းဟာကြီးကပချင်းမို့ပခုလက်ပန်းကြီးကျင်းရတော့ဘူးကျင်းတော့လည်းမနိုင်ဝင်ထမ်းတာဟုတ်ပါအနိုင်ဝင်ထမ်းတာအဲ့ဒါအဲ့ဒါအကောင်းပါတယ်ခင်ဗျာဆယ်ခဲ့ပေမဲ့လည်းလွဲသွားတယ်ဟုတ်တယ်ဖျက်ကိုပြည့်ရမှာခြေတော့ကအမှန်လူကြီးတွေဟောင်းနေတာအာရောမတွေ့ဘူးလားတဲ့ဟုတ်တယ်ဟုတ်ပါတယ်ခင်ဗျာဟုတ်တယ်တမုံဆူကျောဆန်ကွေးလေးကအဲ့လိုမခံရင်သိမ့်နဲ့ချိုးသားတာပါခင်ဗျာဘုရားလာရတယ်ခင်ဗျာငါတို့မကျောဆန်ကွေးလေးအသေးလေးမွေးတာပါဟုတ်လားကျောဆန်ကွေးလေးကလည်းကောင်းနေဗျာအမှဝစ်ထားတော့ကိုပိုင်အင်ကြီးလေးဗျာကောင်းပါတယ်မဟုတ်ကျောဆန်ကွေးလားကျွန်တော်တို့အမှတ်လေးကတော့ညှိနေတဲ့စစ်ဩပါခင်ဗျာစစ်ဩစစ်ဩပါခင်ဗျာအရန်ကြီးကောင်းတဲ့ပွဲလေးပါဒီပွဲလေးကတော့ကောင်းပါလေကိုတင်ကိုသက်ဆိုတာအဲ့ဒါကြောင်းလိုက်ပါခင်ဗျာခေါင်းလေးနဲ့စောင်းခံသွားတာပါခင်ဗျာဟုတ်ပါဘူးဟုတ်ပါခြေခွင်သက်ဆိုရင်တော့ချက်အောင်ဟုတ်ပါဘုန်းကြီးကတော့ဟိုအရေကကွန်းမန့်နေရာမတက်ဘူးဖြစ်ဖြစ်ညာနော်ကောင်းတယ်ကောင်းရတကယ်ကောင်းပါဘူးဒီတက်လာအေးလို့လိုင်းလေးမကောင်းတာကိုတဲကြီးခံပြီးကြည့်ပေးပါခင်ဗျလိုင်းလေးကတော့နည်းနည်းမကောင်းပါဘူးဗျအိုးဟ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 ိုး
ဟုတ်တယ်ဗျာကျော်သံခွေးကတော့ကြိုးစားမှုတဲ့ဝရိယမင်းသားလေးဝင်းတော်ရဲ့ညီလို့ပြောလို့ရတယ်ဗျာကျော်သံခွေးလေးလိုက်တာဒီမဲ့ဗျာဟုတ်တယ်ဗျာဘောတာမင်းကမမိကြနဲ့နော်ဘယ်မှမပြီးတော့ဘောင်းနေတောက်တွေဘွားတွေကိုကျွန်တော်တို့လိုက်သွားတယ်ခဗျာချင်းလုံးကိုမအမမဟုတ်အဲ့နာကိုမကြည့်တင်တာအဲ့နာနေရအောင်မကြည့်တင်ဟုတ်ဗျာကျွန်တော်တို့ဟွာတွေလည်းစောင်းကုန်ပြီဗျာတဲကြီးခံပြီးကြည့်ပေးပါခဗျာကျော်သံခွေးကလိုက်တွေကို cut ထုတ်ပြေးတာဒီဘက်ကြီးရောက်သွားတယ်ဗျဟုတ်ကဲ့ကျွန်တော်ရောက်ရောက်ပေါ်มาတယ်ဗျာဂျက်လီရဲ့ခေါင်းတယ်လေးရလဲတကယ်ကိုလေးပေါ်မှာဝဲပြန်နေတာပါခင်ဗျကြီးလို့တော့ကောင်းတယ်အကိုတဲ့ line ထစ်တာလေးရလွဲလို့အားလေးကိုတောင်းမှန်နေတော့ကျွန်တော်တို့ဒီဘက်မှာ line လေးနည်းနည်းထစ်တယ်ဗျတောင်းမှန်ပါတယ်ထူတောင်းမှန်နေတော့ညီလေးကောင်းတယ်ခင်ဗျနောက်ကိုဖတ်သဘောထုတ်ပေးထားတဲ့ခရိုဗျာကျောင်းခရိုဆိုတာအဲ့ဒါပဲဗျာကျွန်တော်တို့ရောင်းတဲ့ခရိုတော့တော်တော်လှနေပါကြီးဗျာခါလေးနည်းနည်းပိုးလိန်လိုက်ပိုးလှပါဗျာစောင်းသွားလေးပိုးကောင်းလေးပါပဲဒီမဲ့ကိုမင်းလည်းဘာကြီးတော့တဲ့လူနေပြည့်ပြည့်တော့တဲ့လူနေကျင်းနေရတယ်ဗျာဟေးဟုတ်တယ်လို့ဘာကြားတာကွာကျင်းနေဟမ်ခဏဖားရိုက်ထားပြီဟုတ်လားဘာကြားလို့ဘာကြားလဲဘာကြားမပြောနဲ့လားကျင်းနေမပြောမပြောကိုဘွားဥမောင်ဖားရိုက်ထားပါသေးတယ်တဲ့ဗျရင်ကိုကိုတေချာလေးလွှင့်ပေးပါဟုတ်ကဲ့တေချာလေးလွှင့်ပေးပါတယ်ချေကြည့်ပေးတာကိုကျေးဇူးတင်တယ်နော်ကိုကြီးလေးဝေးပါတယ်ခင်ဗျဝေးတာနဲ့မဝင်တာလေးတော့နည်းနည်းရှိတာပေါ့လေကြောင်းတိုက်စားပေးလေရအားပေးနေတယ်နော်ဦးလေးတဲ့အေးပါဘာကြီးရေအားပေးပါဗျပညာမပြောဘူးတဲ့လူချစ်အောင်မနေတတ်တာပြောတာချစ်စရာလေးပါကျော်ဆန်းခွေးအပြုံးလေးကိုမမြင်သေးလို့ပါချစ်စရာလေးပါအေးပြောင်းပြဘာဖုန်းနဲ့လိုင်းလွင့်နေတာတဲ့ဒါစစ်တီးပရိုခေါ်တာလားဟာဒီဖုန်းကတန်တီးပရို20တော့20ပရိုကမထွက်သေးဘူးလေဥမာအိုးထိတ်ကလေးနဲ့ထိလိုက်တာခင်ဗျထိတ်ကလေးနဲ့အဲ့ဒါမာထိတ်တယ်ဒီမှာမြေရောက်တာချိန်မထိတ်လေးနဲ့ထိလိုက်တာပါအဲ့အချိန်ညွတ်ချိန်ညွတ်ချိန်ညွတ်တော်ပါမြေရောက်တာ30000ရှိရတယ်ဟိုးလောက amazing ပါပဲခင်ဗျလိုင်းလွင့်တဲ့ကျဲကြီးတော်မှကျွန်တော်တို့အမေသိဖြစ်သွားတယ်ဗျဘလို့တုံးဆိုရင်လှမ်းသွားတာပါဗျာအပိုင်လေးထိပြီးတော့ဖက်ကနေလေးခင်ဗျာ7 6ပါဗျာ7 6ပါဗျာနားပြန်ပြီအမလေးကောင်းလိုက်တဲ့ဟိုလုံးနေကောင်းနေဗျာចောင်းတိုက်ရောက်ချက်ကလည်းအဲ့ဒါပါចောင်းတိုက်ဆိုတာအဲ့ဒါပါပဲခင်ဗျာစိတ်ဆိုးဖက်ကင်းနေစိတ်ဆိုးဖက်ကင်းနေပါခင်ဗျာ7ပါနော်ဒီဘက်ကမြေဘက်ကတစ်သိန်းတောင်ရှိသေးရဲ့ဟာ50လောက်ရှိတာတမုတ်ဆိုးနဲ့ရေလောင်းနဲ့နီးလာရတယ်နီးပါတယ်ဗျအတူလေးပါခင်ဗျအတူလေးဆိုတာဒီလိုလေးပြစ်လိုက်တာအတူလေးပါခင်ဗျဘွားတော့ရှိသေးလားခင်ဗျခင်ဗျရှိလားโอเคကြည့်ရည်ရောကြည့်ကြည့်တက်ပြီလားရေခင်ဗျမေးရပါကတော့တောင်းပါလေဟုတ်တယ်ခင်ဗျငါဘာဒီဘက်နေရပါကဟုတ်တယ်ဟာဒီအတောင်းအောင်ပါနော်ဘယ်ရင်းဟောဘယ်ရင်းပွဲရပွဲကောင်းနေပါခင်ဗျဒီနေ့တင်းငင်းလေးနေမှာရှယ်တာစောင့်ကြည့်လိုက်နောက်ထပ်ဒီတဲ့ကောင်းတဲ့ပွဲတွေလာအောင်မယ်ဗျကျွန်တော်တို့ဒီထွက်နေပါလေသူဒီထွက်နေတယ်မုတ်ဆိုးနဲ့ရေလောင်းနဲ့နီးလာဆိုတော့နီးလောက်มาပါခင်ဗျဟုတ်ပါဗျာဘာမင်းလည်းမရေရနော်ကျေးဇူးအတန်ကြီးမို့လားတဲ့ဟုတ်တယ်ကိုအောင်မျိုးရင်ကျွန်တော်အတန်ပါပဲကျေးဇူးလို့မခေါ်ပါနဲ့ဗျထိုင်းညံသိမ့်ငဲ့ကျေးဇူးပါရှေ့ကထိုင်းညံလေးထည့်ပေးပါအောင်ကိုအောင်မျိုးရင်ပေါင်းနေပါလေနော်7 on နေပါဗျအမှတ်လေးလဲ7 on နေပြီကောင်းနေဗျာချစ်လွန်းပို့ပါပဲခင်ဗျာအိုး
ကျွန်တော်တို့ဒါပွဲကောင်းဆိုတာအမတ်ကလည်းညှိနေတယ်ကျွန်တော်တို့ချင်းတယ်ချင်းထောင်းနေရလဲနှစ်ဖက်လုံးကပြောစရာမလိုဘူးဗျဒီဘက်ကကျော်ဆန်ကွေးလေးကလည်းကောင်းဟိုဘက်ကချစ်လွန်းမှုလေးကလည်းကောင်းကောင်းလို့လို့မို့ဘယ်ဒီကွလို့ပြောလို့ရပါတယ်ခင်ဗျာရှင်းမကူနိုင်ဘူးဆိုတော့ပါဘူးကျေစင်ကောင်းမို့တော့ကျေစင်ကောင်းမို့တော့မူဆယ်ဖို့သည်ဒီပွဲပြီးရင်ပိုးရောက်ရင်ပိုးကောင်းမယ်ဗျချလို့ရလားကိုကျေစင်ချလို့ရတော့ဗောညီလေးရေမြတ်မိုးအောင်ချလို့ရတယ်ညီလေးဒီပါတော့ကွာဘုရားကြီးဘုရားကြီးလို့ဘွေးကြီးလို့ကောင်းရင်လိုင်းရင်လေဗျာအဲ့ဒီလိုင်းကိုကျွန်တော်ဖုံးဝဖြစ်တာလားမသိဘူးခင်ဗျာဖုံးရေစိမ့်ပေးမှရမယ်လေတူလေဒီကနေ့နှစ်ပေးစီမပါတဲ့အမေဗျာအဲ့မှာနှစ်ပေးစီဆိုတာအဲ့ဒါပါပဲဗျာနှစ်ပေးစီတွင်ရိုက်သွားတာဗျာကိုကျောင်းတိုင်းနှစ်ပေးစီတွင်ရိုက်သွားပါတယ်ခင်ဗျာတပေးစီမဟုတ်ဗျာခက်ကြည့်လိုက်ရမှာတပေးနဲ့မှာဟုတ်ကဲ့တပေးပါတပေးကွဲဟုတ်တယ်ဗျာဘယ်ကမလိုက်ပါဘူးဗျာဘယ်ကမလိုက်ပါဘူးဗျာတက်အောင်ဒီလာတော့ပြောင်းကြလဲဟေးဟိုးဝင်တော့လာဝင်လိုက်ဟေး7ကဗျာကြည့်လိုက်လားကြည့်လိုက်လားမရကြည့်လိုက်လားไปแล้วป่ะโหมากันไปเลยไปดูแล้วไปดูကျေနေတော့ဒီပွဲမပိမချင်းသမင်းကိုမစားနိုင်ဘူးဖြစ်နေတာခင်ဗျာတရသီးလေးတွေကိုင်းပြီးတော့ဒီမှာဗျသမင်းမစားနိုင်ဘူးဖြစ်နေတယ်ခင်ဗျာထိုင်မရထမရဖြစ်နေโอเคမင်းကိုပေးမယ်87ဖြစ်သွားပါပြီညီမင်္ဂလာပါညီလေးရေမင်္ဂလာပါ78 7လေးချိန်တာခင်ဗျာအောင်းနေကြဗျာကျော်ဆန်ကွေးလေးအာမလေးကျောင်းလိုက်ကလည်းခရိုးအရသာတွေ့နေတယ်နဲ့တူတယ်ဗျခရိုးကြီးပဲကမ်းနေပါလေစီစီလာရစီလာခင်ဗျာအမှန်တိုင်းပြောလေလူကြီးဖြစ်ပြီဘယ်ဟာလောင်းနေဆိုဘယ်ဟာလောင်းနေဗျာဝေးပြန်ပါပြီခင်ဗျဝေးပြန်ပါပြီခင်ဗျဝေးတယ်ဆိုတော့မဝင်လို့ပြောတာပါဝေးတော့ဗျာဒီကနေ့ကိုနေမှာပဲတော့တောင်းလိုက်တော့မဟုတ်ဘူးပေါ့ပါမယ်လိုင်းလေးပါလေလုံးကြောက်အောင်ပါလိုင်းဟုတ်ကောင်းတယ်မင်္ဂလာပါဒင်းကြော်လေးအတန်ထွက်ပါဦးနဲ့ဟုတ်တယ်ဗျာဟိုမာလေးအတန်မချားလို့တဲ့ကြားမှာပါခင်ဗျလာလိုက်ပါမယ်ခင်ဗျကဲကလာမင်းသမီးနဲ့တူတဲ့မာလေးမအော်သေးလို့ပါခင်ဗျဒီဘက်ကအမှတ်တက်တော့မှာပါတလုံးစထိုးပါပြီနော်သူငါးလုံးမထိုးခွင့်ရှိပါဗျာမဲဂျယ်လီစားပေးဖို့ပိတ်တာဗျာဟုတ်ကဲ့ငါးလုံးမထိုးခွင့်ရှိပါဘူးဟုတ်ပါဗျာကဲ Okay သားတို့သားတို့ကဂျက်ပြန်နေပဲစော့နေတော့ဘလို့လဲဒီမဲ့နှစ်တူဝမ်ပေးမယ်ဆိုရင်တော့လာခဲ့ပါတဲ့ကဲပေါက်ပေါ်ရမှာခင်ဗျာနော်အပျော်လေးတွေပေါက်ပါတယ်ဗျာအဲ့အပျော်လေးတွေအားနေတာပါပဲခင်ဗျာနိုင်7ပါခင်ဗျာကျေစင်တို့ရဲ့ဘိုင်ဝဲဆွဲခြင်းလို့ရလာတယ်အောင်မျိုးဆွဲလို့ရတယ်ညီလေးဘိုင်ဝဲ7မှာကိုယ်ကလည်းအဲ့လိုဘိုင်ဝဲသမားရှာနေတာပဲကျေစင်နဲ့လည်းဆွဲလို့ရတယ်လာမင်းနဲ့လည်းဆွဲလို့ရပါတယ်ခင်ဗျာဘိုင်ဝမ်းကိုကျောင်းလိုက်တို့တင်းရင်တော့တင်းရပါကျေစင်နဲ့ဘိုင်ဝမ်းဆွဲခြင်းလို့တဲ့ဗျအောင်မျိုးဟိုးဂျယ်လီဆယ်ထားပေးမယ်လဲမနော်လူဆုံးတော့ဆိုတော့ရှင်းပြလိုက်ပါလေလာရကြာနေရနဲ့ဝိဆာမောင်ပိတ်ကကိုကြီးလေးဝိဆာမောင်ကဘာလို့ပိတ်ခံရဲဆိုဇူဇူကဘာလို့ဖမ်းတာလဲဆိုဥမောင်ကအသက်ကြီးမှဝတ်သက်ပေါင်နေလို့ဗျာဘလို့တော့ဆိုကောင်မလေးတွေကိုမက်ဆင်ဂျာကနေလိုက်လိုက်ချူနေလို့ပိတ်သွားတာပါခင်ဗျာအကြောင်းရင်းအမှန်တော့ပေါ့အဲ့ဒါကျွန်တော်လည်းသေချာတော့မသိဘူးနော်ဒိုင်းကြီးရက်ကွက်ကနေလာတဲ့တဲ့တဲ့ကြားတဲ့အတန်ပါဗျာနော်ဘေးမှာရှိပါတယ်စစ်စစ်နေကြ
ဦးမစိတ်စိတ်နေတဲ့ဝန်ခံချင်းပါပဲလို့နိုင်ဆဲပင်ပြအမှတ်ကနှစ်မှတ်တည်းပါဖြစ်မှုတော့လောက်ထားကြတော့ကောင်းတယ်နော်နှစ်ဖက်လုံးပြောတာပါငါလည်းအဲ့ကိုမောင်ဦးနဲ့တခါတည်းလောင်းကိုအကျိုးမပေးဘူးကိုမောင်ဦးကဒီဘက်ကယူထားတာအသေးတွေပေးပြီးတော့အားပေးနေလဲလိုင်းရလဲပြတယ်ဟုတ်တယ်မိမေတွေ့ဖေဖေသားရေညီလေးရေနာမည်ခေါ်လိုက်ပါကြီးကွာအမလီရှာတွေတောင်လိတ်လို့မိမေတွေ့ဖေဖေသားရေကောင်းတယ်ခင်ဗျာအားပါအသေးလေးပေးပေးတယ်ဘယ်လိုင်းနဲ့ရောက်မှပေါက်မှပါတဲ့ဟုတ်တယ်ဗျာဟုတ်တယ်ကြာကြာကောင်းမင်းတော်နော်မင်းတို့လိုင်းနေရလဲမဟုတ်ဘူးနော်ကြီးတဲ့လူတွေအကြဖီးပြက်တယ်လေဗျာကိုတင်လေးရေအဲကိုတင်လေးဟာတရုတ်စာတွေလိုဖြစ်နေဗျာကျွန်တော်ကလည်းဟိုဗမာစာတော့ကောင်းကောင်းမရဘူးနှစ်ထပ်တွေဆိုမရအောင်ဗျာနှလုံးသိမ့်လိုက်ဟိုနည်းနည်းမေးရမှာအဲကိုကြီးအားပေးနေတယ်လို့ပဲယူဆလိုက်တော့မယ်နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာဟိုမြန်မာဖောက်မဟုတ်တော့ရကိုကျေးသိမ့်လိုက်ငါလည်းအတော်အနောက်တန်တာပဲတန်နေဗျာအနောက်ရောရှေ့ရောတော်တော်ဟူတန်တာပါဗျာတက်ဝေကျော်ကြီးကောင်းနေဗျာဗချင်းလေးအချောသံခွေသူမြန်တက်မလို့လားလို့ရှေ့ကိုတဲတာဟိုးလာလေရက်ကြီးလာတယ်ခင်ဗျာဟုတ်ကြီးရနေရတော့ရက်ကြီးကြောင်းချင်းခွေမှာ wifi တက်ထားပါတဲ့ဟုတ်တယ်ဗျာ wifi ဘိုးကလောလောဆယ်မတက်နိုင်သေးဘူးကွင်းဘိုးကတော်တော်ကုန်းထားလို့ပါချောသံခွေတကယ်ကိုပေါင်းပါရနော်ဟုတ်တယ်ဗျာကြည့်နေရတာလေဟုတ်တယ်ညီလေးဖေဖေတို့မိမိသားကြီးကြည့်ရတာကျွန်တော်တင်ဆက်ရတာအချိန်ပြက်ပြက်သွားတာမိမိတွေ့ဖေဖေ။အော်အေးမိမိတွေ့ဖေဖေသားမင်းရလဲရှုပ်ကုန်မယ်ရှင်းတော့တယ်ဆယ်ပဲနိုင်ပါခင်ဗျာ။ကောင်းနေဗျာနှစ်ဖက်လုံးကလည်းတောင့်ခံနေကြတယ်ခင်ဗျာ။တောင့်ခံနေပါလေတောင့်ခံနေပါလေ။ကိုမင်းတော်ရေခင်ဗျာလည်းနှလုံးသွင်းနေပဲလားဗျာမိဗျာယူနီကုတ်မပြောင်းရသေးလို့လားမသိဘူးအဲ့ဒါလေးဖတ်မပေးနိုင်တာတောင်းမှန်တယ်နော်ညီလေးပြောင်းပြန်နေတယ်ထွက်နေလို့မှတောင်းမှန်ပါတယ်အေးလို့အဲ့လိုပွဲကိုကုံတာကြီးရယ်နော်ခိုးကျင်းစင်းနဲ့ဝမ်းဝမ်းဘယ်မှာဆော့လို့ရမလဲဗျာတဲ့အတီပြောတာပါချိုင်ဥမောင်းငွေကနီးတယ်တဲ့ဝမ်းဝမ်းတော့သင်ချာတွက်တာပဲရမယ်ဗျာနော်ဝမ်းဝမ်းတော့သင်ချာတွက်တာရပါတယ်သူဘယ်ကောင်ကလေးလဲအဲ့လိုမျိုးသူအောင်ဟေးအားရတော့ကောင်းတယ်ခင်ဗျာဟူးအမနဲ့အားရကိုတော်တော်ပါဝါတယ်ခင်ဗျာအားနဲ့မနဲ့ပုတ်လိုက်တာတော့စာလေးအင်းဖြစ်ပါတယ်ခင်ဗျာပေါ်ဆိုထည့်လိုက်တာအမလေးအတန်ဟိုဟခိုးတန်လေးကိုပေါက်ပါရခင်ဗျာထိုင်းကနေအားပေးနေတာအေးအကိုတို့ကလည်းအမေရိကန်လွှင့်နေတာကိုကြီးလေးအခုလိုပွဲမျိုးလွှင့်ပေးလို့ကျေးဇူးတင်ပါတယ်လွှင့်ပေးပါအိုးပိုင်လေးခေါက်ပြီးနည်းနည်းလေးဝေးသွားပါတယ်ကိုကြီးလေးတွေထိုင်းရောက်ကြီးလေးတွေကျေးဇူးတင်တယ်နော်ထိုင်းကနေအားပေးနေတာကိုကြီးလေးတွေအားပေးနေတာလွှင့်ပေးတယ်လို့လည်းဝမ်းသာတယ်ဗျအားလေးအားရပါတယ်ကိုကြီးလေးထိုင်းနေဦးလန်ရေခမပေးရထိုင်းနေကိုအားပေးနေတဲ့လူတွေရှိတယ်ဗျဟုတ်လားအဲ့တော့နော်ဟုတ်ပါပြီထိုင်းနေအားပေးနေတာပါဗျကောင်းတယ်ဗျာအေးစာလေးရဲ့အားသာချက်ကချဲလီရဲ့အားသာချက်ကအတူရောအရှည်ရောရတာပါပဲခမရနော်တို့တို့တို့အဲ့နိုင်ပါအဲ့နိုင်ပါဘယ်နှမရှိပြီလဲဆိုရင်အဲ့နိုင်ပါကိုကြီးလေးရေအေးဗျာကျယ်စင်ကပဲပြေးကလွန်းလာလဲဆိုကျယ်စင်ကဆို KTV ပွဲကလွန်းလာပါတမုံဆိုးကဟိုလူကညစ်တင်းညစ်ပဲဆို KTV ပွဲပြေးကလွန်းလာတမုံဆိုးတမုံဆိုးတမုံဆိုးညီလေးရေတမုံဆိုးချင်းဝင်ပိုက်ကပါဥမောညစ်တယ်နော်ကပ်ပြီးတော့လုံနေတာအာပေးနေတဲ့ထားရနေအေးအဲ့လိုလူတွေစားရတာကျောင်းတိုင်းနေမှာပြီဗျာတော့ဘေးကမောင်ရင်ထွေးထားရနေအာပေးနေတဲ့မောင်ရင်ထွေးကျောင်းတိုင်းနေမှာပြီတော့ဘေးကလူတွေမြင်ကပ်နေတာမလုပ်ပါနဲ့ကိုထားရကိုထားရထွေးမဟုတ်ဘူးမဟုတ်လားမလုပ်ပါနဲ့ညီလေးရဲ့
Mereu kala ape pe toro le pyo lai chang lai ka khama pwe shong pe ma. Ba ya shong pe ya ma. Ba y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 a. Di ba ka ni pya re ya le. ဝါရခိုင်နေအားပေးနေပါလေဗျာတဲ့โอเคပါရခိုင်အားပေးတယ်ညီလေးတပွဲတော့ပါကတပွဲတော့ပါဝါကိုမေးရေတော်ပါလေဗျာပါချင်းကိုကြောင်းလိုက်လိုက်ကန်သွားတာပါခင်ဗျာတပွဲတော့ပါတပွဲတော့လေတပွဲတော့ပါโอเคလေးကနေအားပေးနေပါလေဟောမကောက်တော့လှမ်းအားပေးတယ်ညီလေးကျေးဇူးထွန်းတင်တယ်နော်အဲမင်းသောခုနကတော့ထားရဆိုမင်းကဟာခုကနိုင်ငံတွေကပြောင်းလာပြီလားဗျာအတော်ဆိုမင်းလေရလည်းမြန်လာပြီလားဟာပြောင်းလေထိုင်းနေမကောင်းရောအေးအိမ်လွမ်းသူအိမ်လွမ်းသူမိမနှစ်အောင်နဲ့အိမ်ရင်အားပေးနေတာဒါကတော့ချက်ကားတော့ကျိန်းနဲ့သားသွားပြီဗျာဟုတ်ပါဘူးမဟုတ်ပါဘူးဟိုအဲ့ line နဲ့ဝင်ရမှာဆိုပြီးတော့ပြောပါတယ်ခင်ဗျဒီဘက်ကနေပြမတူပါရောမတူပါရောမတူပါရောခင်ဗျအာမိမအေးလွိုင်းသူကမိမနှစ်ယောက်နဲ့အေးရင်ကိုအားဥဒုကွေးရနေအားပေးနေပါတယ်ဗျာတဲ့ကိုလင်းထွန်းဟုတ်ကဲ့ဥဒုကွေးရအကိုကြီးရဲဆိုင်ကနေတောင်းရအောင်ပြေးတယ်ရဲဆိုင်ကနေတောင်းရအောင်ပြေးတယ်ဗျမို့သောပိတ်ကတော့တကဘာလုံးဟိုအားပေးနေတော့တာဗျာဥလူကွေးတွေရောရောက်နေကောင်းပါရခင်ဗျာနင်းချလိုက်တာမြန်အပူတွေကိုထွက်လို့ပါပဲခင်ဗျာလုံးဝဟိုဗျာအမလေးအော်ပေးပါဦးနဲ့နိုင်အော်ပါခင်ဗျာတဲကြီးဘယ်လောက်လဲဗျာတဲအမလေးတူလာတော့ဥပြောင်းအောင်နည်းနည်းသွားကြည့်တော့တဲကြီးတော့အကိုကြီးမသိပါဘူးညီလေးရေအကိုတို့ကလိုင်းလွင်ပေးတယ်လို့ဆိုတော့တဲကြီးမသိလို့ပါနော်ညီလေးသိရင်ဖြေပေးပါတော့ပါရကျွန်တော်အထူးပြောရမလို့ပါဘူးဗျာကာယာကိုင်းဗျာကိုင်းဆိုတာတော်တယ်မှာပါပဲဗျာကဲကိုင်းဗျာလင်းမောင်တော်ပြမကြည့်တော့ခြေသင်းကဖန်လဲမခင်ဘူးတဲ့ခင်ပါတယ်ဗျာဖန်တွေကိုအချစ်ဆုံးပါပဲစော်ပြစ်ကောင်လင်းမောင်အားတန်းပါကဲကြည့်နေတာပါရာဂွေးကအားပေးနေတယ်တက်ကြဦးညီလေးကျေးဇူးတင်တယ်နော်ဝမ်ဝမ်ကိုမင်းသားနဲ့ရပါတယ်ခင်ဗျာဝမ်ဝမ်ရတယ်နော်ဟုတ်တယ်လိုင်းကထစ်တင်နေတယ်ဗျာတဲ့တော်ဝေကျော်ရေး line ထစ်တာလေးကိုကိုအကိုကြီးပြောပေးမယ်နော်ညီလေး line ထစ်ထင်နေတယ်တဲ့အကိုတို့ line ကောင်းကြက်လေးဝယ်ထားမယ်ဗျနော်ညီလေးဟုတ်တယ် line ပြန်ဆက်ရမယ်နော်တို့ဒီ line ကိုတို့ငငယ်ရဟွာကြီးတွေလို့လေကိုကြီးထဲတဲ့ဟာကြီးတွေလို့နည်းနည်းကြီးစိတ်မှရတာအခုလို့အလုံးသားရဲ့လေဒီလိုပွဲကြည့်ရတာကျေးဇူးပါညီလေးလွှင့်ပေးမယ်နော်နားတဲ့နေတိုင်းလွှင့်ပေးမယ်နော်နားတဲ့နေတိုင်းလွှင့်ပေးမယ်ကိုကြီးလေးအားပေးတာဘယ်ကျေးဇူးတင်လာပြီကိုကြီးလေးနားတဲ့နေတိုင်းလွှင့်ပေးမယ်ဝဲတော့ဘယ်ကြီးကြာနေပါလားဝဲတော့ဘယ်ကြီးကဒီမှာနေကြည့်တော့ရှင်ချောင်းမင်းမတဲလိုက်မယ်ကိုမင်းသားရပါတယ်ဗျအကြိုက်တဲ့သီးတာတဲလိုက်ပါကောင်းတယ်အစ်တမတ်အေးတမတ်နဲ့ဟုတ်တယ်စင်ကာပူကအားပေးနေတဲ့ဇေယာဇယာလင်းလားဟုတ်လားဇယာလင်းညီလေးကျေးဇူးတင်နေနော်ဥမောင်မလွင့်ဘူးလားတဲ့ဥမောင်ရဲ့ like ကကိုကိုမောင်ဆိုလားပဲဗျနာမည်လေးကကိုမောင်မောင်နဲ့ဗျတမုတ်ဆိုးဘယ်လေးကြိုက်တယ်တဲ့မောင်ရင်ထွေးရကြိုက်ရမယ်ဗျသူကောင်းတယ်ဗျအဲ့ဒါဇက်ဇက်ဇက်ပါပဲသူဖွားတော့โอ้อ่ะแม่นี่ฉะไล่ตาจ้ะจี้ไล่เหรอเนาะ
သမယာပေးတဲ့လူတွေကိုတပန်ခင်းတယ်ကိုအမောင်ကွန်းကနေတောင်းတယ်တောင်းတယ်တပန်ခင်းပါတော့ခင်ဗျာကိုကြီမင်းမြတ်သူရေအမေရိကန်အားပေးနေတဲ့ညီလေးအေးစေးနော်ပေါင်းနေဗျာဟိုရှေ့ကကာကြပါဟာကာဟာပြီးပါလေဖေးမောင်မတွေ့ပါလားဖေးမောင်ပြပေးမယ်နော်ဖေးမောင်ကိုပြပေးမယ်ခဏနေရင်တိုင်းအောင်ခေါ်ရတယ်ခင်ဗျာတိုင်းအောင်လေးဟပ်ရိုင်းလေးခဏနားရတယ်နော်ပွဲကောင်းလေးတွေလာပေါင်းပါမယ်ဗျဒီပွဲပြီးရင်လည်းပွဲကောင်းလေးတွေစောင့်ကြည့်ပါကျွန်တော်လည်းသမင်းတော်တော်စားနေပါဗျတရားသီးလေးဒါလေးခွဲပြီးတော့ရေစိမ့်ပေးထားတယ်မှာအဘိနတ်လေးပါလိမ့်မယ်ဆိုတော့မိုးရရမုတ်လေးခန်းကျင်သေးမပြီးကျဲလို့ပါလေအဲရှင်းရှင်းအေးရှင်းအားလေးနဲ့လှုပ်ဆက်ပါချေလုံးဘိုးဆိုတာအဲ့ဒါပါပဲခင်ဗျာလက်ခုပ်ကံလေးနဲ့အားပေးပေးပါဦးချေလုံးဘိုးရဲ့ထင်းချင်းလေးတွေကလည်းတကယ်ဟိုဗျာအနုရအလှလေးတွေပါခင်ဗျာချင်းဟိုနော်ဘလောက်ပိုင်နေနိုင်နေဆိုတာကိုပြထားတာပါခင်ဗျာကိုမော ACC လင်းချပေးပါချပေးမယ်နော်ညီလေးဟုတ်တယ်ဗျာအဲ့မှာကျော်သံခွေးရဲ့ခြေလုံးလေးတွေကြည့်ကြရအောင်အဲ့မှာကြည့်အာဓာရှင်ကိုလွင်ကောင်းရင်ငိမ့်ငိမ့်နေလေးတဲ့အတန်းဟိုမထွက်ဘူးဗျာကျင်းကန်တာပါခင်ဗျာဓာရှင်ကိုလွင်ဝေးတာပါပဲခင်ဗျာဟိုတပတ်ကအန်တီကြီးမဟုတ်ပါဘူးညီလေးရေမိမေးသွေးဖေးဖေးသာသူကကိုရီးယားမင်းသမီးနဲ့တူတဲ့ညီမလေးပါဗျာအသားလေးတော့နည်းနည်းအညိုစင်လေးပါအန်ဒီကြီးမကြားရပါလားတဲ့အန်ဒီကြီးမဟုတ်ပါဘူးညီမလေးပါသူ့တန်လေးနဲ့ဆိုအားပေးရတာမြူးတယ်တဲ့ဟုတ်တယ်အော်ဦးမဟုတ်တယ်တောင်ညာမန်းပိတ်ကလွှင့်နေတာဗျတိုင်းပြင်မလို့အောင်လို့ကျွန်တော်ပေးမဟုတ်ပါဘူးမိုးကြီးအာညီလေးအဖိုင်နိုင်ဒီဘက်ကမစော့ဘူးနော်ကိုကြီးလေးအဖိုင်နိုင်အာမတန်ပါဦးဗျအေးအေးနေနေတာပါခင်ဗျာအားပေးတဲ့ပရိသတ်ကလည်းအေးနေနေတာပါခင်ဗျာအေးဟုတ်တယ်ခင်ဗျာဓာတ်ပုံမေးနေတဲ့ညီလေးတော့ဘယ်ရောက်ပါလဲမသိဘူးဓာတ်ပုံရောက်ပါပြီပလိတ်ကွင်းခက်ခက်နေတဲ့ဓာတ်ပုံရောက်ပါ၏ခင်ဗျာဟိုးကြားချင်းပါပဲခင်ဗျာကြားချင်းပါပဲခင်ဗျာကြားချင်းဆိုတာအားပါပါခင်ဗျာဟုတ်ပါဘူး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 ညီလေးလိုင်းလေးကိုအကိုတို့နောက်ပတ်လွှင့်ရင်မထည့်အောင်အကိုတို့ထူးပြပြင်ပေးမယ်နော်ညီလေးတောင်းပါနဲ့နော်တောင်းပါနဲ့တိုင်းမောပြသွားပြီဗျာတိုင်းမောပြသွားပြီခင်ဗျာပွဲတွေကလည်းရှယ်ကောင်းတယ်ခင်ဗျာကြီးရှုနေတဲ့လူတွေကျဲကြီးကနေကြီးရှုပေးတဲ့အယောက်200အကုန်လုံးကျေးဇူးတင်တယ်နော်ညီလေးတို့ရှယ်ပေးလို့ဒီလောက်ထိရောက်လာတာပါညီလေးကြီးတဲ့လူတွေကျေးဇူးတင်တယ်အကုန်လုံးအဲ line လေးကိုလည်းထူတောင်းပန်တယ် line လေးကောင်းအောင်လုပ်ပေးမယ်အင်ဂျင်ကျက်တွေတော့မဟုတ်ပါဘူးကိုညီလေးရေပလိတ်ကွင်းလည်းခတ်ပါတယ်ဗျဥမောင်းကွင်းလည်းခတ်တယ်နော်ညီလေးရေညီလေးတို့ဟိုဟာလိုင်းမကြည့်ရလို့ပါဗျခတ်ပါတယ်လွှင့်ပေးမယ်နော်ညီလေးဟိုအများကြီးဆိုင်ပိုင်ပါပဲခင်ဗျနှစ်သိန်းရတော့အများကြီးဆိုင်ပဲခင်ဗျဟိုကြီးဟိုကြီးဟိုလေးရေပြောနေတာဟုတ်ကဲ့ခင်ဗျပြန်ကန်ရတော့ဘာလဲ။ဒါဝင်တာကြီးပြန်ပါ။92ပါဗျာအမှတ်လေးကတော့3ပတ်သားပါလေ။ဒီပတ်3နဲ့ညမင်းသားကြီး3နဲ့ဆက်ကြည့်ပါလား။ဒီဟာရေးကြီးလေး။မရပါဘူးနော်မင်းသားကြီးသုံးဟာသားပါတယ်ခင်ဗျညီလေးရေး
ဟဲ့ကရေးလေးပါလေလောက်ပါအောင်ဟာလိုင်းလွင်းတဲ့လူကိုရေးတော်တော်မောနေအာဂျေဂျီလာယောဟမ်ကျော်တဲ့ကျော်ဘေးကဦးလေးဟာပြေကိုရမို့ထုတ်ပြီလေမလောက်ပါနဲ့ဆွန်ကြီးလေးရမလောက်ပါနဲ့အဲ့ဒါကတော့တော့တော်ကောင်းတယ်ခဗျာဂျယ်လီကောင်းလေးနဲ့သာသာရရပြီးတာတယ်ဂျယ်လီဟုတ်တယ်ဗျာလဲပင်တွဲဖြစ်သွားပြန်ပြီဟုတ်တယ်ဗျာအမှန်ကတော့10ပတ်တမခါ7စနစ်ဖြစ်သွားပြီနော်ညီလေးကြီးကောင်းတဲ့အမှတ်တွေရောက်သွားပြီကိုညီတို့ရေကောင်းသွားပြီကဲစနစ်မတူသွားရပါပြီစနစ်မတူပါရကတိရမုံးနဲ့တက်တာကတိရမုံးနဲ့တက်တာမပြောင်းတော့ရောက်နေကျွန်တော်မှတူတော့ပါကြနော်စနေမှာတူသွားပြန်ပြီဗျာကဲတန်လေးရွတ်ပါလေဘာမဆိုဖြစ်သွားနိုင်တဲ့ပွဲတွေပါခင်ဗျာဘာမဆိုဖြစ်သွားနိုင်တဲ့ပွဲတွေပါလေကလေးအချက်တမောကကြောက်ကြဟုတ်ကြပါဗျာလူအောပါတော့စနေမအောနေပါပြီညီလေးတို့ရေကောင်းပါလေခင်ဗျာဟုတ်တယ်ဗျာအဲ့လိုကြည့်နေတာကျွန်တော်တို့ကလည်းဟောနှစ်ဖက်ကိုအဲ့လိုထဲလာရင်ငေါ်လာရင်ပွဲမြိုင်နေခင်ဗျာပြီးကြရင်တော့ကျွန်တော်တို့လက်ဝိတ်ပွဲလို့ပဲဖတ်ပြီးတော့နှုတ်ဆက်တာပါပဲခင်ဗျာကောင်းတယ်ခင်ဗျာနေတယ်လေဟုတ်တယ်ဗျာခလေးကလည်းလေးတိုက်ပါတယ်ဗျာနှစ်ဖက်လုံးကတော့ညီပါတယ်ဗျာနှစ်ဖက်လုံးကောင်းပါတယ်ခင်ဗျာကျွန်တော်တို့ကြည့်နေတာကလည်းဒါမျိုးပွဲတွေပါပဲခင်ဗျာတပတ်နဲ့တပတ်ဒါပေမဲ့စိတ်မဆိုးကြပါဘူးဗျာတပတ်နဲ့တပတ်စိတ်မဆိုးဘူးဗျာလေးတိုက်တာကောင်းတယ်ဗျာနှစ်ဖက်ကြည့်ကောင်းပါတယ်ခင်ဗျာလိုက်ဖို့လိုင်းလေးရေလိုင်းမကောင်းဘူးဗျာတဲ့တောင်းမှန်တယ်နော်ညီလေးလိုင်းလေးရေအခုမှကြည့်ရလို့ဗျာပထမပွဲဘယ်လိုနိုင်လဲဒါတဲပွဲပါခင်ဗျာပထမပွဲပါရခင်ဗျာနောက်ပွဲကဇပွဲတွေပါတဲပွဲကတင်းပွဲတော့ရှိနိုင်ပါတယ်ခင်ဗျာဒီကဘူတော့ဆက်ပြီးပြန်တယ်哦ยงเลยฉีกไม่อยากพูดแต่ซอยว่าโลมาไม่แม่งก็จะไม่อยากว้าวทําไมดีวะไม่เสียได้เลยกูนี่เลยดิอำเภอเลยก็12แม13บัด12บัดขึ้นนี่บาบีดีบักก็3บัดก็13บัดโหบักก็12บัดบาครับเนี่ยအမလေးအော်ပေးပါဘောမန်ဘယ်အမလေးအော်ပေးပါကိုကိုချစ်ဆုံးအောင်တူတဲ့ခရဲလာခရဲလာတဲ့ဗျာနော်အော်ပေးပါတဲ့2 3ပါဗျာသူ3ပါ12မှာ13မှာပါခင်ဗျာဝင်ကြတော့ပါလာပါခင်ဗျာအဲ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 အ
ောင်းနေခင်ဗျာလဲလောက်ကလဲမလောက်ဗျာနင်းစားပြောင်းလောက်ပြန်ပါဘူးဟိုတိတာဟိုပြေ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 ချီးမွမ်းလို့ညာအကာလာရေရောကြည်ရတာပါခင်ဗျာချင်းမွဲနေမဟုတ်ဘူးချင်းမွဲနေမဟုတ်ဘူးအကာလာရေရောကြည်ရတာခင်ဗျာနောက်ကကလာမင်းသမီးရောက်လဲအတန်ထွက်လာပါခင်ဗျာနေသားမင်းသားလောက်ပိုက်တာနော်နေသားမင်းသားလောက်ပိုက်တာကလာမင်းသမီးရောက်လဲအတန်ထွက်လာပြီဗျာตัวเฮ้ป้าพูดจริงดิป้าพูดจริงเอ๊ะเซซวดะเอ๊ะอะมาเว้ยเฮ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 ้ยยะดีเม้งโกโหดเตะญีเล่เยเซเลเช่ไต่เตะปวยดิบาเปียเลไต่ตะโลกั่นญีพวาจีเนี่ยก็แล้วก้าวมาเด้อครับเนี่ยแซ่ๆๆบาเว้ยครับเนี่ยก้าวมาก้าวนี่ดีเยอะล่ะเว้ยก้าวဟုတ်တယ်ခင်ဗျာအကြောင်းတိုက်ရဲ့ဘက်ကင်ပါပဲခင်ဗျာကောင်းတယ်နော်နှစ်ဖက်လုံးအားပေးကြပါဗျာနှစ်ဖက်လုံးမျှပါတယ်ဗျာနှစ်ဖက်လုံးကတော့မျှပါတယ်ခင်ဗျာအတန်တွေကျဲလာပြီဟုတ်ပါတယ်ညီလေးရေမင်းသားရေအတန်တွေကျဲလာပြီဟိုအတော်ကြီးပါလာပြီဝေးတယ်ဟုတ်တယ်ဗျာကျောင်းတိုက်တင်ပွဲအဆုံးပတ်လို့မရတော့ဘူးထင်တယ်တဲ့ကျမလည်းပါပြီကျမလည်းတွဲဟုတ်ပါတွဲဟုတ်ဖြစ်နေပြီဗျကဲတဖက်သက်ဆန်နေပြာအားပေးကြတာတဖက်သက်မဆန်ပါဘူးကိုကြီးလေးเนาะညီလေးဟိုကွင်းရဟိုဓမ္မဆိုးကွင်းဖြစ်နေတဲ့အတွက်ဓမ္မဆိုးကအားပေးတဲ့လူများနေတာပါဗျညီလေးကျောင်းတိုက်ဖန်တွေလဲလိုင်းပေါ်ကကျောင်းတိုက်ဖန်တွေများပါတယ်ဗျကျောင်းတိုက်အားပဲနောက်ကဒေါ်ကြီးပြပေးပါတဲ့မဝေဝေမြင်းနဲ့တူတာပါဗျဒေါ်ကြီးမဟုတ်ပါဘူးညီညီမလေးပါဗျဒေါ်ကြီးမဟုတ်ပါဘူးမဝေဝေမြင်းနဲ့တူတာပါကျောင်းတိုင်းမျိုးလို့ဆိုဘေးကြီးစုခိုင်းလိုက်ပြောလိုက်မယ်နော်ညီလေးသိဟာရေပြောလိုက်မယ်တယ်ကြည့်ပေးပါမယ်ဗျာနော်အစ်စ်ဟုတ်ဘာဘူးကြည့်တာဘာလို့ဟေးဟောပါရနော်ဟေးတော့ကွာခဲလိုက်ရခဲလိုက်ညီတယ်ပွဲကညီလေးအခုတပွဲတဲ့နော်ညီလေးဟုတ်ပါရဲ့ဟုတ်ပါရဲ့ဟုတ်တူပါခင်ဗျာဟုတ်တူပါခင်ဗျာဘုံဘုံကြောင်းလေးပါဘုံဘုံဟေးဟိုးကာနခင်ဗျာဘုံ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 လက်ကိုလေးနဲ့အားပေးလိုက်ပါဦးခင်ဗျာအဲ့ဒါညောင်ညံငွေပါမယ်ခင်ဗျာညောင်ညံငွေဗျာတော်တော်ကောင်းတဲ့ညောင်ညံငွေပါဟုတ်ရှင်းနေကောင်းတာမဟုတ်ဗျာလေးတိုက်ကလည်းကောင်းတယ်ဆိုတာညောင်ညံငွေပါပဲဘာဘူးကြည့်နေတော့ဘာလေးရဘူးသိသိဘာလို့လဲမရဘူးအာသာတိဟုတ်ပါပဲခင်ဗျာသာတပတ်ကျသွားပြီခင်ဗျာ73မှ74မှတ်ပါခင်ဗျာဘောမာရနော်74ဖြစ်နေပြီဗျာသာတိ74ဖြစ်နေပြီဗျာအမတ်တွေကလည်းဗျာကောင်းတယ်ဗျာကောင်းတယ်ဗျာตรีหุบขึ้นนี่ไปครับเนี่ยบายิเต็มที่ไม่เอาเนาะโอเคโอ้ถูกต้องอ่ะเนาะยัดแท้เลยครับ
เจ้านายก็တော့จั้นเลยบ่จะตัวได้สุบิแล้วปุ๊บจะตัวไปครับเนี่ยครับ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 คร
ူးစင်းလာပြတဲ့ဂျူးစင်းမာပြီဗျညီလေးရေလာတော့ရပါဘူးအပါမူကြီးနေကြောင်းတိုက်ပါတဲ့ဟုတ်ပါတယ်ဟုတ်ပါတယ်အတော်ကြီးကမ်းပြားနေတယ်ဟုတ်ကြည့်လို့ကောင်းတယ်တဲ့အဲ့လိုချတယ်ဟုတ်တယ်ဥထက်ရေဥထက်ရေအဲ့လိုချကုန်ပြီဗျာအလဝေတမလို့လေချောင်းတိုင်းနဲ့မရပါဘူးညီလေးကိုတိဟရေနော်မရပါဘူးဗျကဲကာမတော့ဘယ်လိုမကူပါနေလဲဘယ်လိုလဲပြောလိုက်နံပါတ်နံပါတ်ကိုကူနေကြတာဘယ်လိုကူပါနေလဲဟိုဟာဝေးကြည့်ပါဦးအတော်ကြီးဟိုတန်းပါလာတယ်အဲ့ဒါကြီးဟိုဘက်သွားခမ်းလဲရှင်းလို့ကြည့်တော့ဒီဘောလေးပါအောင်ကြည့်မကြော်ရင်ကိုယ့်ဘက်ကိုပြောရမကြော်ရမကြော်ရလားဝိုင်းဟုတ်တခါလေးခေါ်ကြောင်းလာလာတော့ဘယ်လိုလဲဘယ်လိုလဲဘာလို့လဲဘယ်လိုလဲကောမဒီလေးရနေလို့ဘောင်းလို့မြည်တာဟုတ်ဘူးတဲ့ဖုတ်လို့မြည်တာအဲဟုတ်တယ်ဗျဟုတ်တယ်ဟုတ်ကောမဒီလေးဟုတ်ပါတယ်ဗျဘာမှမဖြစ်ပါဘူးဗျကိုယ်ကိုမန်တွေကတော့ဒီလိုပဲဘာမှမဖြစ်ဘူးဗျကိုယ်မန်တွေကတော့ကျွန်တော်တို့ကျွန်တော်တို့နှစ်ယောက်ရှိရင်နှစ်ယောက်ကွဲလွဲတာပါပဲဗျာ။ဘာဖြစ်ဟိုဘက်ဒီဘက်အဲ့လိုလေးပြိဿတ်ရှိတာကောင်းပါတယ်နှစ်ဖက်လုံးနှစ်ဖက်ပြိဿတ်ရှိတာကောင်းရံမဖြစ်ရင်ကောင်းပါတယ်တဲ့ဟုတ်ပါတယ်ဗျာ။ရံမဖြစ်ပါဘူးဗျာဒါဟိုးရံမဖြစ်ပါဘူးချစ်ကြည်ရေးပွဲတွေပါခင်ဗျာခင်ဗျာလိုင်းကြကြဝါတာကိုတောင်းမှန်းတယ်နော်လိုင်းကြကြဝါတာကိုတောင်းမှန်းပါတယ်လိုင်းเนี่ยจ่าจ่าว่าเด้อเนาะตองมันเด้อครับเนี่ย11ตั้วว่ะ11ตั้วว่ะ11ตั้วขึ้นนี่เนาะญีเล่เนาะ11ตั้วขึ้นนี่บายะก้องมาเด้อครับเนี่ยไลน์อ่ะเลยเด้อคุณญีเล่ไลน์อ่ะโหกูเปี่ยวๆจ่าดาครับญีเล่เนาะဟဲ့ဘာမိလေးမနာကားလေးလာရပြုတ်ပြုတ်ကြနေတယ်နော်ညီလေးဘာမိသိမဲလို့မတင်နိုင်ဘူးယူမဲ့တော့ရတယ်တော့ရပြုတ်ဟဲ့တွဲ11မှာတွဲ11ဖြစ်နေပါဗျညီလေးတွဲ11မှာအကြောင်းတိုက်တော့12မှတ်ဒီဘက်က17မှတ်ပါဗျကြည့်ကောင်းနေပြီလိုင်းရလဲဟုတ်တယ်ဗျာကြည့်ကောင်းတဲ့အမှတ်တွေရောက်နေပြီနော်ညီလေးတို့ရေဘူအောင်ရေလိုင်းရကောင်းနေလိုက်ကကြရတယ်ဗျာတဲ့ဟုတ်တယ်ဟုတ်တယ်ကောင်းရေတဲ့ဘာမှမဖြစ်ရင်ဘာမှမဖြစ်ဘူးတဲ့ဘာမှမဖြစ်ပါဘူးညီလေးရေဘာမှမဖြစ်ပါဘူးနော်ညီလေးဘာမှမဖြစ်ဘူးနော်ညီလေးအဲ့လောက်ကောင်းနေမျိုးလေးချောင်းတိုင်းမရပါဘူးဗျာမျိုးလေးချောင်းတိုင်းနဲ့ဒီကဘာလဲပြန်ဖို့ဝါတိုင်းအောင်ခေါ်ထားတယ်နော်တိုင်းအောင်ခေါ်ထားတယ်
Bụi con này nó, bụi con này nó. Bụi con lại ăn cha phiền đi để đi rồi vậy nó, đau mà này nó. Nào bụi đi đi thôi nhé. Tôi ăn quan phiền đi vì nó, mà lấy ô bê bà đây không nhá, tôi ăn quan phiền đi bà đi vậy. Chóng thay bà không nhá. Chóng thay rồi là, là không nhá, áo ca đi đó. Đấy ông đi khóa ra đi, chế xin phải kì con chế đi, cháu này phải kì con mà đi khám nhá, chế kì con nào mà khám nhá, đi mà bíu vào đi, cháu này phải kì hả rồi. Thay đá đấy mà, đồ đồ con này cháu này phải kì mà về bia. Kê, tôi bảo... lấy vấn đề vào bia, lấy vấn đề vào bia. Tôi ấy cái này xuyên này, đa cả sáu triệu này đi để cho nó đi để hậu để quên mau quên mình suy hậu để sáu triệu này vào bia. Cái lì lì áp đi để gì dùng đã để có mà để bia, cái lì lì để cái chín mươi ngàn có mà để nó, cái lì số đó cho nó. Tôi mới ai vui là cố chơi đi để cho nó mới ai cho bao bia. Số sang quỹ có mà được không nhá? Nào con đi đón lên đi lại đàm bạc không nhá? Mất đủ nề vì nó, mất đủ nề vì bắt đang ngon này qua bắt đang mà bao bao không nhá? Xin lỗi mua bạc không nhá? ดีเลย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 ดีเ
เนี่ยมีโอเล่นคอมเมนต์เสร็จเนี่ยกองเนี่ยแต่อะหลอกบากูนี่เลยร้านเนี่ยบ่อะหลอกดีจ้ะจี้ได้ลูกเนี่ยย้ายตาไม่ใช่หรอกอะหลอกดีเปียวๆจ้ะเดี๋ยวๆๆๆมามาดูเลยบ่ดูออบาได้ครับเนี่ยต้วยออบาเนาะมาจี้ยาวนี่บาครับเนี่ยซะเลยไม่ลงแม่จังหวะ ไม่ลงแม่ครับโอ้ไม่ลงครับโกเจี้ยเจตุบาไลน์ลืมไปแล้วโกญีเลยอ่ะเจตุเนี่ยเนาะอโกแล้วก้าวมาเนี่ยเนาะญีเลยไลน์มาก้องลูกอ้านานี่ดาบาเปียอนาคตมาญีเลยได้เด้อะไรจองน่ะซื้อจี้จ้ะไอ้หลูแล้วไม่เข้าบ่าวเปียอ้าวโยนี่แหละมาออไปโอเนี่ยญีนี่สนับมาดูเนาะ โอ้โหก็บาละอตันก็เด้อกูอีออร่ามาปูเนาะกูนี่ดิสันทุนอ๋อนี่เลยเอาเนี่ยป่วยว่ะเนี่ยเนาะไม่ใช่ยาวอยู่โอเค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 โอ
ုံးဝမျှတယ်လို့ပြောလို့ရတယ်ဗျမျှတယ်လို့ပြောရတယ်ပွဲပါခင်ဗျာကျော်ဆံကိုရလဲကောင်းတယ်ခင်ဗျာဣထွက်နေတာပါပဲခင်ဗျာပွဲတော့ပါတယ်ဒါရင်ကောင်းတယ်ငင်းကိုဥမောင်ပေလေးပြောပေးပါတဲ့နောက်ကကြားတာကိုပြောတာတဲ့ခြေကြည့်မပြောဘူးခြေသူတင်နေကိုကြီးလေးစမ်းတော့အောင်ရေနော်အေးပါအေးပါအေးပါကိုလည်းတောင်းပါနဲ့နော်
ဥမောင်ပိတ်လေးကကိုမောင်မောင်ဆိုလားပဲเนาะညီလေးဝင်ကြည့်လို့ရပါတယ်သူချင်းဝိဇာမောင်မောင်ကဗန်းခံထိထားလို့ဗျတကယ်ကိုစတာမဟုတ်ဘူးအဲ့လိုဖုန်နေလိုက်ကြောင်းတော့じゃတော့ထိထားဟိုဗန်းခံထားရတာဗျအကြောင်းသားကျေစင်းပူပါခဏကျေစင်းပူပါဦးမောင်ကောင်းနေပါစီးပေါ်ကြပါကြပါပြတလုံးစီးပေါ်တလုံးကြပါကြပါရနော်3တွဲပါ3တွဲပါဟုတ်ဘူးဟုတ်ပါလားကြရတယ်နော်ကြရတော့ဆက်တနမှာပါချိန်ချိန်ကိုကြိုးလေးနာနေဟိုမှာပါဦးလားတန်းနေဟိုလွားဖောင်းလာအဲ့ဒါမင်းတို့နေတော့တောင်းနေပြီခူလာအောင်တောင်းလိုက်ကြောင်းလိုက်ခူလာအောင်တနမှာ73မှာဖြစ်နေတယ်ဟိုကဂျုံလေးလာပါလို့ငါမလောက်ပါမလို့ဟိုဂျုံလေးလာပါပြီပိုက်တော့လို့နေတယ်အာကနန်းနဲ့ကျွန်တော်ကဘုံမောင်ကပုံနေပို့လို့သိရတယ်တဲ့ဟုတ်တယ်ဗျာဥမောင်ကပုံနေပို့တာရဲ့ပုံနေပို့လို့ဗန်းခံထိထားတာပါဗျာဟုတ်တယ်တောင်းတောင်းမောင်ပေါ့ကဒီလိုထက်လာနေတယ်ဟောရောက်သားလေโอ้ยาวๆเลยเนี่ย3บ้วยว่ะเนี่ย3บ้วยว่ะครับเนี่ยเฮ้ยไปดิเข้ามาเลยอ่ะโดนๆเอ้ยจองๆกว่าสนิท73ขึ้นนี่พี่เนาะบ้วยเนี่ยดีบักก็สนิทมากကျောင်းတိုင်းတို့ဘက်က73မှာပါခင်ဗျတမုတ်စိုးက7ကျောင်းတိုင်းတို့က73တရီပါခင်ဗျဒီမှာလူပြောတာပါပြီလားလုံးနဲ့ပြင်းပြင်းနဲ့လုံးပြီလားခေါ်လိုက်တော့ကွာဟေးဟေးဟေးဘူးနဲ့လားဘူးနဲ့လားလို့အမိတဲ့လားအမိအမိဟဲ့ငါကဘူးပဲလားညီလေးပြီးအမတ်ကတဲ့စန်းတော့ဟုတ်တယ်ညီလေးအမတ်လည်းညီနေပြီချိလို့လည်းကောင်းတယ်ဗျနှစ်ဖက်လုံးကညီနေတာဗျနှစ်ဖက်လုံးကအမတ်တရားနဲ့ဟုတ်တယ်နော်ဟုတ်ကျွဲဖြစ်သွားပါပြီခင်ဗျဟုတ်ကျွဲဖြစ်သွားပါပြီခင်ဗျဟုတ်တယ်ဖြစ်သွားပြီခင်ဗျာဟုတ်တယ်ဖြစ်သွားပြီခင်ဗျာဟုတ်ရောက်တော့ပါကျောင်းတိုင်းကဟုတ်ရောက်တော့ပါကဲကူလိုင်းတိတ်မကောင်းဘူးကိုကျဲရေးတယ်ဟုတ်တယ်ကိုကြီးလေးလိုင်းမကောင်းဘူးကွာတကယ်လို့လွှင့်ပေးရတယ်လို့အားနာတယ်ကြည့်ရတယ်လို့လည်းရတာပြက်တာပေါ့ကွာလိုင်းကမကောင်းတော့ပြုတ်ပြုတ်ကျတာဟုတ်တွဲเนาะညီလေးဟုတ်တွဲရောက်ပါပြီကိုကိုအချစ်ဆုံးအားသူရေဟုတ်ပါဘူးဟုတ်ချစ်အောင်ပြည်လာတော့ကွာဆိုရင်ဒီဘက်ကတော့ရမလားပို့မရပါဘူးညီလေးတကယ်မရတာတော့ညီလေးဆက်ရှိနေတယ်ဘာလို့လဲဆိုရင်ဒီဘက်တော့မမီပါဘူးဗျဟိုဘက်ကျောင်းတိုင်းနဲ့မျိုးလေးမမီဘူးเนาะစိတ်ကူးတောင်ရင်မရဘူးတဲ့မှန်တယ်ဆေးရည်အမှန်ပါတယ်မဖြစ်နိုင်ပါဘူးဗျစားဖြစ်ပါသွားတယ်ဆိုတော့ကျောင်းလေးကျောင်းလေးနေမကြီးအာနေမကြီးမျိုးမသိတာအာသိနေမျိုးမသိမနေလူလေးကျောင်းလေးသိလားအဲ့ဒါအမေကဘာလဲမလဲလူလေးတော့ဘုန်းမလေးတုံးနေပြီဟေးဟေးဘာလဲမလဲစတဲ့ဘောက်ပါတယ်ခင်ဗျာတကယ်ဟိုဗျာကျွန်တော်တို့ပြောတာမှနောက်ကျနေတယ်ဗျာအမှတ်ရတာတွေကမြန်လို့နေတယ်ဗျာနော်ဆုံးဆုံးသူထိုးချလိုက်တာနှမကျရောက်ပါဗျာညာတကယ်ပါဗျာတကယ်ကြည့်ကောင်းတဲ့ပွဲပါပဲဗျာနော်တရေကားကြည့်နေရပါပြီဗျာနော်တကယ်ဟိုတရေကားတော့မှညတယောက်တည်းကြည့်ရတယ်လို့ဖြစ်နေတာခင်ဗျာတကယ်အသေးတစ်နှိမ့်လေးရင်တစ်ခုခုပါပဲအချင်းဟုတ်ကြတယ်မဟုတ်ဘူးတရားပြုတ်ပြုတ်ကြပါလားချက်ကြီးတော့ပုံမှန်လူရရောပြီးတော့ပြီးတော့ပြောနေရမရှိတဲ့လေးပြီးတော့ဆက်လာမယ်ပြတော့လာ5မိနစ်ရှိနေပြဒီဘက်ကပြီးတော့လာပြီးတော့လာအမကွာအေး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 အေ
ခဲ့ဗျာကသားသမားတွေကိုမစော်ကားကြပါနဲ့တဲ့အချင်းချင်းစတာနားလည်ပေးလို့ရတယ်ဟုတ်တယ်ကိုချမ်းချင်းအောင်ရေဟုတ်တယ်နော်အခုကိုကြီးလေးအမြင်ကောင်းတယ်ဟုတ်တယ်ဗျာသူတို့အချင်းချင်းစကြတာရေဘာမှဖြစ်ဘူးဗျာဒီအတွဲကကိုကြီးတို့လည်းမြင်နေတိုင်းပဲခဏခဏခတ်နေတယ်အတွဲပါဗျာဟိုဘက်ဒီဘက်ပိတိုင်ဖတ်နှုတ်ဆက်ကြတာလေးတိုက်ကြတာပါလေးတိုက်ကြတာပါခင်ဗျာအာလေးတိုက်ကြတာပါခင်ဗျာနှစ်ဖက်လုံးတကယ်ပါကျွန်တော်တို့ကကြလွင့်နေရလို့သိတယ်ခင်ဗျာလာပြီအေးလာပြီလေဟေးပါလာပြီလေဟေကျွန်တော်တို့ဟိုးပွိုင်းပြန်ဖြစ်သွားပြန်ပြီဗျာဒီဘက်ကတမတ်သာဝါပြန်ပြီဗျာဟိုးပွိုင်းဖြစ်သွားပြီဟုတ်တယ်ဗျာနှစ်ဖက်လုံးတကယ်ကောင်းတဲ့ပွဲတွေတော့ကလေးနဲ့ဆိုသည်အောင်ကျေသေးတယ်အမှတ်လေးပဲអော်ပေးပါညီလေးဟိုးပွိုင်းပါခင်ဗျာအကိုဘယ်ဘက်ကလောင်းတာလဲကျွန်တော်အလောင်းကစားသမားမဟုတ်ပါဘူးဗျတရားသမားပါဘယ်ဘက်ကမှမလောင်းပါဘူးဗျပွိုင်းអော်သွားပြီခင်ဗျာပွိုင်းអော်သွားပြန်ပြီဗျအာတကယ်ပါဗျတကယ်ပါဗျပွိုင်းអော်ပါပွိုင်းអော်ပါဗျတကယ်ဗျာကိုကျဲစင်ဖမ်းပါတဲ့ဝေပိုင်ကျေးဇူးပါတဲ့ကြီးတစ်ချက်ပြောဗျာတကယ်မသိလို့နော်ညီလေးကျော်ရင်မသိပါဘူးဗျာကိုညီလေးပြောတာအမှန်ဆုံးဗျာကသာသမားအချင်းချင်းစားတာဘာဖြစ်လို့ချင်းဘာဖြစ်ဗျာဘေးလူလေးတွေပဲနည်းပြောဟုတ်ပါဟုတ်ပါ point all ဖြစ်နေပြီ point all ဖြစ်နေပြီဗျာလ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 ာကဲဗျာကဲဗျာဒီကျေးဇူးပါဗျာပြောပြမယ်နော်အောင်မို့ချွန်ရေကြောက်လိုက်လို့နိုင်နေခြင်းနဲ့ဗျာတဲ့ကျွန်တော်တို့ကတော့ live view ဆိုတော့နှစ်ဖက်လုံးနိုင်နေခြင်းပါလို့ဗျဘယ်ဘက်နိုင်နိုင်ကျွန်တော်တို့ကလက်ခုပ်တီးအားပေးရမှာပါပဲဗျနှစ်ဖက်လုံးကောင်းတဲ့အတွက်လဲဟုတ်ပါကျွန်တော်တို့ကအတိမတ်အတိမတ်ကျွန်တော်တို့မော်တော့လေဒီမှာပြပေးရမှာဗျနှစ်ဖက်လုံးကောင်းတယ်ဟုတ်တယ်ဗျာကဲသမီးယုံကိုပြေးပြီနော်လိုက်ကလေးနည်းနည်းချပါမယ်ဗျာ